เย้ก็เธอฉันจะรักจนอากูสุดเตโซจะมาสีดำแค่ไหนโซအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုကျော်ရဲဖြစ်ပါတယ်ဒီခါတော့ကျွန်တော်ကဟာတာဗီဒီယိုလေးကြီးတော်မှာဖြစ်ပါတယ်ကျွန်တော်နဲ့ဒီပရိသတ်ကြီးလိုက်ကြည့်ကြပါအောင်ပြန်เนาะကိုကျော်ရဲကိုကျော်ချန်ပီယံတော့ကျွန်တော်ကိုချစ်တယ်ဆိုကျွန်မစီတာဖဲမယ်ဆိုကိုကျော်ကျွန်မကိုဖြူကြားရရကနေပြီးတော့မှကိုဖြူရဲ့စော်လာနေပါတယ်ကိုဖြူသွားပြီပါအောင်เนาะကြာရရမကူဖြူကိုခေါ်နေပါတယ်ကူဖြူသွားပြလိုက်ပါကူဖြူကိုတဲကြီးမဲကြီးရှာနေပါတယ်နော်ကူဖြူကူဖြူကိုခေါ်ပေးကြပါကျမဒီမှာအလားအပြင်မိွားရေးဒီမှာသူနဲ့သွားပြီးတော့ဈေးသွားဝယ်မို့ကျမစောက်နေရတာစားလာနေကူဖြူကိုခေါ်ပေးကြပါရှင်ကူဖြူကူဖြူကိုခေါ်ပေးနော်ဟုတ်ကဲ့အကိုရေးအကိုကားနဲ့ပတ်သက်ပြီးပြောရတာဒီရန်သဘောကျလို့အခုကျွန်တော်ထပ်မေးချင်တယ်ဗျကားမှာတာယာကဘယ်လိုနေရာမှာရေးပါလဲဘယ်လောက်ထိဂယူဆိုင်တင်လဲပြောပြပေးပါအောင်အကိုတို့သိရတော့ပြောရမယ်ဆိုရတော့ကားတော့တာယာမှာလည်းရေးပါတာပေါ့နော်တာယာပါတဲ့ကားမာယာများတယ်မယားဟာမကောင်းပါဘူးတာယာပါတဲ့ကားအရှိန်များရင်ပွင့်သွားတတ်တယ်မာယာများတယ်မယားဟာလည်းအလိမ်များရင်လည်းလွန့်တော့ကီတွေကတော့မိုက်တယ်နော်လမ်းထွက်နေအောင်ဟာတော့ဒါတော့ပါဟာကောင်းလိုက်တာဗျအခုအဲ့ဒါဆိုကိုကားရဲ့ရှော်ပါးတွေကြတော့ဘယ်လိုမျိုးဝင်ဖြစ်မလဲဩကားနဲ့မယားဆိုတာဒီလိုပဲပေါ့ကားမှာရှော့ပါမယားမှာအချော့စကားဆိုတာရေးကြည့်တယ်လေဟုတ်ကဲ့ကားမှာလည်းရှော့ပါကောင်းရတယ်မယားတို့ကလည်းအချော့စကားကောင်းလေးတွေရှိမှအဲ့ဒါမှဘွာလန်းခီးကားလန်းခီးဒီလိုလောက်ကားကြောင်းနေနားလဲနေရမယားကြောင်းနေလဲတော်တော်နားလဲရပဲမိမချမ်းကြည်မဲ့ပုံမဲ့ဗျာနော်တာယာမှုတွေရှိပါဘောညီလေးဟာချင်းကလေးပေးပါမှန်လိုက်တာပြောအခုကျွန်တော်ကားတွေမှာじゃဒက်စီကားတွေအဓိကဘာကိုယူဆိုင်တင်လဲအဓိကဂယူဆိုင်ရမှာတော့ EPC ပေါ့နော် EPC မကောင်းရင်မကောင်းလို့မိမမှန်ရဘာမှလုပ်လို့မရဘူး E ဆိုတာကတော့ engine P ဆိုတာကတော့ပလက်ကောင်းဟောလုံးသီရီရလားဗျဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်တယ်လုံးသီရီရဟောကျွန်တော်သဘင်ယူနှုတ်ရှင်တာဗျတနားကြီးဘယ်လောက်တုန်း3000ဟော3000ကားယူ3000သီရီနှုတ်ရှင်ဟာဖန်ဟာသွားပြီဝေးကြီးပဲခင်ဗျားတို့လည်းတော့အဲ့မှာအဲသဘင်ဖြူရင်တော့ဖုံးဆက်ပြီးတော့လာနေခိုင်းလို့အဲ့ဒီဒီမျိုးနဲ့နှုတ်တာလားဗားလေးနှုတ်သေးတော့ဒီမျိုးပဲဆက်ဗားလေးရှောက်နေပြိုးတယ်လားဟုတ်ကဲ့ဟုတ်ဩဟုတ်ကျွန်တော်ကတဲရဆိုတော့နည်းနည်းဝေးနေတယ်ဗျအဲဘုန်းကြီးဥပ္ပောင်းခင်ဗျားတို့ပီပီနေပဲလားဥပ္ပောင်းပုတ်တိပုတ်ချာပါပါဆီမှာပီပီနေပဲမြို့ရတော့ပီပီနေဖန်လေဖန်လားဩကိုဒရားလေးရှိတဲ့ဖန်လားဟမ်ဟမ်အဲ့မှလေတရားလေးတက်မယ်ပေါ်စားတော့နေတော့လို့ပါလို့လည်းရှိရလေဟာဟာဟာအင်းညာပဲဩဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲ့ဘက်ရောက်ရင်ဝင်ခဲ့လိုက်မယ်တော့ဒီဖုန်းနံပါတ်ဆက်မယ်နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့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 ကျေးဇူးတင်ပါတယ်ခင်ဗျာနာတီနာနာတီနာနာတီနာလို့တထောင်နာလို့တထောင်နာလို့တထောင်တထောင်နာလို့နာတီချိုချိုလေးပြောလိုက်တာလေနာမရှင်းဘူးဖြစ်နေဖြန်ပြန်နားထောင်ကြည့်အောင်ညာနော်တီနာနာတီနာနာတီနာလို့တထောင်နာလို့တထောင်နာလို့တထောင်တထောင်နာအဲ့ဘာပြောလိုက်တာတော့နာနာတီလို့ပြောလိုက်တာလားနော်နာနာတီနဲ့တူနေတဲ့ပြည်တယ်အဲ့ငါးလုံးတထောင်လို့ပြောလိုက်တာလားငါအဲ့ငါးလုံးတထောင်ပဲနေမှာပါနော်ဟိုအော်ဒါတက်ဒစ်နာတီလေနာနာတီနာလို့တထောင်နာလို့တထောင်ဟောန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 ာတီနာနာတီလို့ကြားနေတယ်ဗျာနာလို့တထောင်လားနာနာတီငါးလုံးတထောင်ဩအဲ့လိုပြောတာอ่านานาตีงาลุงาลุงาลุตะทาวงาลุตะทาวงาลุตะทาวตัวมางาลุตะทาวอีบาอ๋อตายินดาสิตัวเลยตะกาบีอูยาเนาะงาลุตะทาวงาลุตะทาวงาลุตะทาวอะเมียวงาลุตะทาวเสียลี่เสียลี่บาดีเนี่ยจีกวนนี่เลยล่ะเออบ่รู้ไม่จีนัดตาเลยเปียเสียลี่อ่ะเสียลี่ไม่จีนัดชินเลยย่อจักว่ะยาเนาะเสียลี่เสียลี่ก็ไหวทิ้งจักว่ะบ่รู้ไม่จีนัดขึ้นนี่ดีเปียฮะฮะฮะเออลงจักว่ะยาเสียลี่โดนๆนอกเลยยา
ซียลี่ตัวโดนน้องด่าเลยอ่ะฮ่องกงเจ้ามาดองเซียลี่เราจนกูไม่ความมืออย่างเนาะปงจี้อะไรรอที่พงศ์ยืนอยู่ระเบียงนี่มาเปล่าเนาะนายรันนำเงินโตมาหรือจริงจริงก็ผมว่าเชื่อคุณผู้ชมผู้มีความเลี้ยงกระจายรู้คุณลูกกับแม่เสียน่ารู้จักแต่เชื่อจริงเสียแล้วเนี่ยคงมาจริงเนี่ยจริงเนี่ยจริงปุ่นก็อ่านว่าจริงผู้ส่วนตัวต้องยอมเดียร์รู้จักพี่สาวพี่เนี่ยนายอมรับผู้ยึดตัวเนี่ยมีเมียตัวยาวเลยยาวเลยนายจ้าตัวเล็กจ้าดีจะโดนเอาเดียร์เนาะทีนี้ท่องตัวยาชิสเซดีกว่าเนี่ยตัวละโอเคว่าจันโอ้ยปิลูรีกูดีแล้วเนี่ยเวสงตาบียาดีบียาเนาะน้าวดีเลยปิลูปิลูรีดินเซปิอุ้มเลสราส้มยูจิชิอาบีจาวองบียาอารมณ์กูเซนเนี่ยจะจำมาฉันตาจาวาสี